Premier Barista 3-in-1 Fusion အသစ်ကတဘာဝ Coffee စစ်စစ်ရတာနဲ့စက်တဲ့ဖြောစက်မှုနည်းပညာကိုပေါင်းစပ်ထားတော့တင်းပြက်လက်စက်တဲ့ Coffee အနဲ့ရတာကိုသူမတူအောင်ပေးစွမ်းနိုင်ပါပါ။နောက်ပြည်ဆိုင်တဲ့ Store ဆိုင်တိုင်းကဝယ်ယူရရှိနိုင်ပါပြီ။ရန်ကုန်မြို့မှာတော့မြမတို့ရဲ့နှစ်တကူတကြမ်းချင်းကရောက်လာတာနဲ့အမျှတကြမ်းရုံပရက်အနေနဲ့ကို့ပြည်ကို့ရွာပြန်ကြတဲ့ခီးသွွားပြည်သူတွေစီကားနေပြီးဒီနှစ်မှာလည်းရထားနဲ့ပြန်သူတွေအတိုးအကျရှိနေပါတယ်မြမမီးရထားကတော့ရထားနဲ့ပြန်သူခီးတဲ့တွေအဆင်ပြေစေဖို့တကြမ်းအထူးရထားတွေဧပြီ10ရက်နေ့ကစပြီးပြည့်စွဲပေးနေပါတယ်ခီးသွွားပြည်သူများသွားလာရေးအဆင်ပြေစေအတွက်တကြမ်းမတိုင်ခင်မှာကျွန်တော်တို့အဲဘယ်လာရှေ့နေရနေစပြီးတော့မှ73ရက်နေတည်းပဲအဲတကြံတွေ့တာပြည့်စွဲပြီးမှဖြစ်ပါတော့ဆထွက်ထွက်ချင်းရတော့ကျွန်တော်ရှေ့နေမှာရန်ကုန်ဘူရာကြီးကဆထွက်မယ်နောက်တစ်ရက်မနေ့ကျွန်တော်တို့ရန်ကုန်က4:55ညနေ4:55ထွက်မယ်မနေ့ကို6:30မှာ6:30မှာမန္တလေးကိုရောက်မယ်ရှေ့နေရနေစပြီးတော့ကျွန်တော်73ရက်နေတည်းပုံမှာရန်ကုန်ဘူရာကြီးကနေ့စဉ်တစည်းတစည်းထွက်ပြီးတော့အလားတူပဲမန္တလေးဘက်ခြမ်းကကျွန်တော်တို့ကကိုယ်ရနေရစပြီးတော့မှအဲ့တော့မန္တလေးရန်ကုန်ပေါ့နော်အကြံထူရတာပြည့်စွဲပြီးမှဖြစ်ပါတယ်အဲနောက်ပြီးတော့ကျွန်တော်တို့ဒီနေပြည်တော်မှာရှိတဲ့ဝန်ထမ်းတွေကနော်ကျွန်တော်တို့73ရက်နေဆိုရင်အကြံကြိုစပြီးတော့မှရုံးပေးရဖြစ်တဲ့အတွက်12ရက်နေ့ရမှာကျွန်တော်တို့ဝန်ထမ်းများအတွက်နော်အထူးရထားတစည်းပေါ့နော်စီစဉ်ပေးမှဖြစ်ပါတယ်18ရက်နေ့မှာရုံးပြန်ဖွင့်ပြီဖြစ်တဲ့အတွက်18နှစ်ညမှာရန်ကုန်နေပြီးတော့မှနေပြီးတော့ကိုအထူးရထားတစီစီစဉ်ပေးမှာဖြစ်ပါတယ်။ညီမမီးရထားအနေနဲ့အထူးရထားတွေအပြင်လက်မှတ်ဈေးနှုန်းတွေကလည်းပုံမှန်သတ်မှတ်နှုန်းထားအတိုင်းပဲရောင်းချပေးနေသလိုလက်မှတ်မောင်ခိုတွေမရှိအောင်လဲစီစစ်နေတယ်လို့လဲဆိုပါတယ်။အဲလက်မှတ်ခဈေးနှုန်းကတော့ကျွန်တော်တို့ကနော်ဒီမန္တလေးဆိုလို့ရှိရင်ယူရန်4,650ကျပ်ချက်တန်းထိုင်ကုန်ဆိုရင်9,300ကျပ်เนาะအချက်တန်းအိတ်ခန်းဆိုရင်တော့12,000နဲ့950ကျပ်เนาะဖြစ်ပါတယ်အဲဒါနဲ့ပတ်သက်ပြီးတော့မှเนาะတတ်မှတ်ထားတဲ့လက်မှတ်ခတဲ့ကိုပုံမြူဖို့เนาะအဲလက်မှတ်မောင်ကိုတွေမရှိဖို့ပတ္တမမှုတွေမရှိဖို့စသည်ဖြင့်ပေါ့เนาะဒါတွေအားလုံးကိုလည်းကျွန်တော်တို့ဝန်ထမ်းတွေเนาะတစ်ဆယ်ရာလက်မှတ်ရုံပေါ့ရဲချိုလက်မှတ်ရုံတွေမှာเนาะအဲကြီးကြပ်ရေးမှုတွေနဲ့เนาะတထောက်တိုင်းရာရှိတယ်တိုင်းရာရှိတယ်เนาะအရှင်းဆုံးကျွန်တော်တို့ကြက်မှတ်ပြီးတော့မှဆောင်ရွက်ပေးလည်ရှိပါရထားနဲ့ခီးသွွားမဲ့ခီးသွွားပြည်သူတွေကတော့အခုလိုပဲမှတ်ချက်ပေးခဲ့ပါတယ်ကလမတ်ဝယ်တာမရတော့လို့အဲမရှိရှိတာနဲ့လာတာကလမတ်ကလည်းလုံးဝဝယ်လို့မရတာနဲ့ရထားလက်ရထားလက်မှတ်နဲ့ပဲလာထက်လိုက်ရတာလို့ကြောင့်ရထားလက်မှတ်တောင်မှဆောင်မဲ့ကျန်တော့ကျန်ဆိုတော့ရဲ့ကြီးခါကြီးတော့အပြန်ကျင်တော့လူသားရောဒါပေမဲ့ကလမတ်တော့ဝယ်တယ်ကလမတ်မရတော့ရထားလမ်းမလောက်ဝယ်တယ်။ရထားလမ်းမလည်းသက်တမ်းမရတော့ယူတွေနဲ့ပြန်ပေါ့။ရထားအပါတွေမြင်များလောက်စီခြင်းတော့။အပြီးရထားလမ်းမဝယ်ရလဲစင်ပြေအောင်။ခေါင်းသားတွေမြားထားဝယ်တာပေါ့။ခိုးရပါနဲ့ဆိုရင်လည်းဒုက္ခရောက်။ကာလမဝယ်နဲ့တဏီကုန်ပြန်ရထားလမ်းမဝယ်။တကြံအထူးရထားတွေကိုတကြံအပြီးဧပြီ18-19ရက်တွေအထိလဲစီစဉ်ထားပါတယ်။ကြံတွဲမှာတော့ကျွန်တော်တို့ကပြီးတယ်ပါတာပေါ့နော်ပြီးတယ်မရှိဘူးပြီးတယ်ရုပ်နည်းတာဖြစ်တဲ့အတွက်ကျွန်တော်တို့ကတွဲဆိုင်8ဆိုင်ကိုတုံ့ပြုပြီးတော့မှခောက်ရ90ပေါ့နော်အဲအစီရ90ပြီးဆွဲပေးဖို့စီစဉ်ထားပါတယ်ကြံပြီးရင်တော့နစ်ဆန်တည့်နေရစပြီးတော့မှပုံမှန်တိုင်းပဲပြန်လဲပြီးဆွဲပေးမှာဖြစ်ပါတယ်တော့အလားတူပဲကြံပြီးမှာတော့ကျွန်တော်တို့ဒီကြံအထူးရထားကိုလည်း18 19ပေါ့3ရက်ကျွန်တော်ပြီးဆွဲပေးဖို့မှာဖြစ်ပါတယ်